ဘောလုံးသမားများရဲ့ငွေသုံးချမ်းပုံများကျွန်တော်တို့တွေကတာမန်လူတွေဖြစ်တာကြောင့်တာမန်ဘဝမှာပဲနေထိုင်ကြပါတယ်။ဒါပေမဲ့လည်းတင်တာပရိုဘောလုံးသမားတယောက်ဆိုရင်တော့ဘဝကိုဘယ်လိုမျိုးဖြတ်တန်းနေထိုင်မလဲဆိုတာသင်တွေးကြည့်လိုက်ပါ။ Professional ဘောလုံးသမားတွေဟာအတော်လေးကိုချမ်းသာကြတာကြောင့်ဘဝကိုအဆင်မြင့်မြင့်နဲ့လိုချင်တာတွေကိုဝယ်လှုပ်ချင်တာတွေလှုပ်ပြီးတာမန်မဟုတ်ပဲဘဝတစ်ခုကိုဖြတ်တန်းနေကြပါတယ်။ဒီကနေ့ဗီဒီယိုထဲမှာတင်ဆက်ပေးသွားမှာကလေဘောလုံးသမားတွေဝယ်ယူထားတဲ့တန်ဖိုးကြီးဖြစ်စီတချို့အကြောင်းကိုစူးစီးတင်ဆက်ပေးသွားမှာပါ။ကဲဒီတော့ထုံးစံအတိုင်းပေါ့ဗျာအစီအစဉ်လေးမစခင်မှာတော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်သွားဖို့လဲတောင်းဆိုလိုက်ပါတယ်ဟုတ်ကဲ့ပါပထမအဆုံးအနေနဲ့နေမာတယောက်စူးစောင်းထားတဲ့ပစ္စည်းတွေအကြောင်းကိုပြောပြပေးသွားမှာပါနေမာဟာမသိသူမရှိလောက်အောင်ကြော်ကြားလာတဲ့ဘောလုံးသမားတယောက်ဖြစ်ပြီးငယ်စဉ်ကစစ်စင်းရဲရဲနဲ့ဘဝကိုဖျက်ဆီးခဲ့ရပါတယ်ဘရာဇီးသားတွေရဲ့ထုံးစံအတိုင်းဘောလုံးကန်တဲ့နေရာမှာတော့ငယ်စဉ်ကလေးကကျွမ်းကျင်ပြီးဆန်တိုးစ်မျိုးကစင်ကြေပုံးရက်ွက်လေးမှာနေထိုင်ကကြောင်းမှလည်းလူတိုင်းရဲ့အနိုင်ကျင့်တာကိုခံခဲ့ရတဲ့ကောင်းလေးတရားပါသူ့ရဲ့အကြောင်းအနေငယ်အချင်းချင်းပြောပြပြီးဆိုတော့သူ့ပိုင်ထားတဲ့တံမိုးကြီးပစ္စည်းတွေပြောပြဖို့အတွက်အချိန်ရောက်လာပါပြီတိန်တိုက်တွေကြားထဲမှာပြန်တန်းသွားလာနိုင်တဲ့ကိုပိုင်ဂျက်လေးရင် Force Nan 100အမျိုးအစားဖြစ်ပြီးဒေါ်လာ2.4 million တန်ကြီးရှိပါတယ်လင်းအမီပိုင်းမှာတော့သူ့ရဲ့ Truck Mat အနေနဲ့NGR ဆိုတဲ့စကလုံးလေးကတ်ထားပြီးအဲ့ဒီစကလုံးကိုမြင်တဲ့အနေနဲ့သူ့ရဲ့ဂျက်လေးရင်ဆိုတာတမ်းပြီးသိနိုင်ပါတယ်။သူဟာဒေါ်လာ400,000တန်ဂျက်လေးရင်စီးရတာရိုးအီတဲ့အခါမှာတော့2016ခုနှစ်မှာနောက်ထပ်ဂျက်လေးရင်တစ်စီးဝယ်ယူခဲ့ပြန်ပါတယ်။နေမာဒီတခါဝယ်လိုက်တဲ့ဂျက်လေးရင်ကတော့ဒေါ်လာ6.3 million တန်ကြီးရှိတဲ့ဂျက်လေးရင်တစ်စီးပါ။မြေပေါ်မှာဘောလုံးကန်ရတာကျွမ်းကျင်ပေမဲ့လေပေါ်မှာတော့အချိန်ကုန်ဆုံးကျင်နေတဲ့နေမာဟာဂျက်လေးရင်နှစ်စီးနဲ့တည်းမလုံလောက်သေးသေးပဲရဟရင်တစ်စီးကိုလည်းထပ်မံဝယ်ယူခဲ့ပါတယ်။Eurocopter EC-130 အမျိုးအစားပဲဖြစ်ပြီးအနည်းဆုံးဒေါ်လာ400,000တန်ကြီးရှိပါတယ်။သူပိုင်ဆိုင်ထားတဲ့ဂျက်လေးရင်တွေနဲ့ရဟတ်ရင်တွေတန်ကြီးကိုပေါင်းလိုက်မယ်ဆိုရင်တော့ဒေါ်လာ140,000ကျော် 150,000 ဘူးလောက်ရှိပါတယ်။နေမာတယောက်နောက်ထပ်ဝယ်ယူမှုကတော့တင်းတို့အားလုံးထင်တာမှမဟုတ်တဲ့ NFT တွေလည်းဝယ်ယူထားပါတယ်။နေမာဟာ PSG မှာကစားနေတဲ့အတောအတွင်းမှာစီးပွားရေးအကွက်မြင်တဲ့နေမာတယောက် META Versa မှာဒေါ်လာ400,000တန်နဲ့တန်ကြီးရှိတဲ့ NFT တွေကိုဝယ်ယူခဲ့ပါတယ်။ဒီလိုမျိုးပထမအဆုံး NFT ကိုဝယ်ယူသိမ့်မကြခင်မှာပဲနောက်ထပ်ဒေါ်လာ 5,800,000 တန် NFT ကိုလည်းထပ်မံဝယ်ယူခဲ့ပြန်ပါတယ်။အဲ့ဒီ NFT နှစ်ခုပေါင်းမယ်ဆိုရင်တော့ဒေါ်လာ100,000ကျော်တန်ကြီးရှိပါတယ်။ကဲဆက်လက်ပြီးတော့မှနောက်ထပ်ဂျက်လေးရင်တွေကိုသဘောကျတဲ့သူကတော့ကျွန်တော်တို့တွေစမ်းသစရာလို့ချစ်စနိုးခေါ်ကြတဲ့ Popper ပဲဖြစ်ပါတယ်။သူဟာဂျက်လေးရင်တစ်စီးဝယ်ယူဖို့အတွက်ပတ်စံတွေအများကြီးတုံ့ငယ်ပါတယ်။ Popper အကြောင်းကိုမြင်မြဆဆပြောစရာမရှိပဲ United Fan တွေဆိုရင်တော့ Popper အကြောင်းနဲ့ခြေစွမ်းအကြောင်းကောင်းကောင်းကြီးသိကြမှာပါ။သူဝယ်ယူထားတဲ့ဂျက်လေးရင်ကတော့ဒေါ်လာ 24.5 million တန်ကြီးရှိပြီးအဲ့ဒါဟာဂျက်လေးရင်တစ်စီးအတွက်အတော်များတဲ့ပမာဏပါ။တငယ်ချင်းတွေအပေါ်မှာလည်းရရောသူဖြစ်ပြီး2018ခုနှစ်တုန်းကဆိုရင်တော့သူဟာကဘာဖလာကိုကိုင်းမြောင်းနိုင်ခဲ့ပြီးအရန်ပျော်သွားတဲ့ပေါ်ပါဟာအသင်းဘော်တွေကိုဘာတစ်ခုခေါ်သွားပြီးစိတ်ကြိုက်စားတောက်စီကအကုန်လုံးကိုလည်းအမှတ်တရလက်ဆောင်တစ်ခုပေးခဲ့ပါရယ်။အဲ့ဒါကတော့ဒေါ်လာ10,000,000အကောင်းစားလက်စွပ်ပဲဖြစ်ပြီးဒီလက်စွပ်ဟာပြင်သစ်နိုင်ငံအမှတ်တရစိတ်ပေါ်ထားတဲ့တီးတက်လက်စွပ်ပဲဖြစ်ပါတယ်လက်စွပ်တကွင်းလုံးမှာစိန်တွေပရမများတွေနီလာတွေနဲ့စီးချဲပြတာထားပြီးကစားသမားတဦးစီကသူတို့ရဲ့ကိုယ်ပိုင်ဂျာစီနံပါတ်တွေနာမည်တွေရေးထွင်းထားပါရီနောက်ပြီးသူလက်ဆောင်ပေးခဲ့တဲ့လက်စွပ်မှာကဘာဖလားပုံတိတိလေးပါပါပါတယ်လက်စွပ်တကွင်းစီရဲ့တန်ကြီးဟာဒေါ်လာ10,000,000တန်ကြီးရှိပြီးသူတို့တညတာဘာမှပြောပြခဲ့တာကတော့ဒေါ်လာ3,000,000လောက်ကုန်ကျခဲ့တယ်လို့လည်းသိရပါရီ2020ခုနှစ်မှာတော့ကျွန်တော်တို့အားလုံးသိကြတဲ့နာမည်ကျော်စပါအသင်းကတိုက်စစ်မှုဆွင်းဟောင်းမင်းဟာလေစပါအသင်းနဲ့လေးနှစ်စာချုပ်ချုပ်ဆိုပြီးတဲ့အချိန်သူဟာဒေါ်လာ300,000တန်နဲ့စူပါကားအကောင်စားတစ်စီးကိုဝယ်ယူခဲ့ပါရီစာချုပ်တန်ကြီးကဒေါ်လာ36,000တန်ဖြစ်တာကြောင့်300,000တန်ကားတစ်စီးဟာသူ့တော်တော်အေးအေးစစီပါဆွန်ဟာဘောလုံးစကီအတော်လေးကိုကောင်းမွန်တဲ့ကစားသမားတူဖြစ်ပြီးရွှေဖနက်စုကိုလည်းရရှိထားတဲ့အားရှာသားတူလည်းဖြစ်ပါရီဆက်လက်ပြီးတော့မှဒီဖြစ်ရပ်ကိုအားကျတဲ့ Man City ကတိုက်စစ်မှုဟာလန်ကလည်းအလားတူဖြစ်ရပ်မျိုးကိုလှုပ်ဆောင်ခဲ့ပါရယ်။ဒေါ်မွန်အသင်းကနေ Man City ကိုပြောင်းရွှေ့လာတဲ့ကောင်းလေးဖြစ်ပြီး89ဘွယ်မှာ89ဂိုးအထိသွင်းနိုင်ခဲ့တာကြောင့် Man City ကသူ့ရဲ့ခြေစွမ်းကိုသဘောကျပြီးခေါ်ယူခဲ့တာလည်းဖြစ်ပါရယ်။သူဟာဒေါ်မွန်ကနေ Man City ကိုမပြောင်းရွှေ့ခင်မှာပဲဒေါ်မွန်ကသူ့ရဲ့အသင်းဘော်တွေအတွက်ဒေါ်လာ10,000,000တန်နိုင်တယောက်တစ်လုံးစီလက်ဆောင်ပေးခဲ့ပြီးဝန်ထမ်းတွေအတွက်ဒေါ်လာ8,000တန်နိုင်တစ်လုံးစီလက်ဆောင်ပေးခဲ့ပြန်ပါရယ်။ဆက်လက်ပြီးတော့မှနောက်ထပ်ဘောလုံးသမားတယောက်ကတော့ Aguero ပဲဖြစ်ပြီးသူကတော့ Mbappé ရဲ့စိုင်းကြီးထက်ကို9ဆလောက်ပိုပြီးတန်ကြီးရှိတဲ့စိုင်းကြီးတစ်လုံးကိုပိုင်ဆိုင်ထားပါရယ်
သူဟာသူ့ရဲ့မွေးနေ့မှာမိုင်ယာမီကိုသွားလည်ခဲ့ပြီးမွေးနေ့ပွဲမှာအလွန်ပျော်သွားတဲ့အတွက်သူဟာဒေါ်လာ15တန်းတန်တဲ့အိမ်တစ်လုံးကိုဝယ်ယူခဲ့ပြီးသူဝယ်လိုက်တဲ့အိမ်ထဲမှာတော့အိတ်ခမ်း၉ခန်း၊ရေချိုးခန်း၃ခန်း၊ထမင်းစားခန်းနဲ့တန်နစ်ကွင်းဂျင်ခန်းမနဲ့ဝိုင်းထားတဲ့အခန်းတွေပါပါရှိတယ်လို့လည်းသိရပါတယ်ကဲတချို့ကစားသမားတွေကတော့အားလုံးအတွက်အားကျစရာသူရဲကောင်းတွေဖြစ်ပြီးပရိသတ်တွေနဲ့သူတို့အနီးကလူတွေကိုဂယုစိုက်တကြသူတွေပါအဲ့ဒီလူတွေတဲကတယောက်ကတော့ဂါရဘေးလ်ပဲဖြစ်ပြီးအခုချိန်မှာတော့ဘောလုံးလောကကနေအနားယူသွားပြီဖြစ်ကခေါင်းရိုက်ကစားနီမှာ professional လုပ်ဖို့အတွက်စူးစမ်းနေတယ်လို့သိရပါတယ်ဂါရဘေးကလည်းအင်းရဲ့အနောက်မှာဒေါ်လာ2တန်းတန်ကောက်ခွင့်တစ်ခွင့်ရှိပါတယ်အဲ့ဒီအပြင်ဒေါ်လာ 1.2 တန်းတန်ကောက်ခွင့်အသေးစားကိုလည်းပိုင်ဆိုင်ပြီးဒီလောက်ဆိုရင်တော့သူဟာဘလောက်တောင်ခေါင်းရိုက်တာဝါသနာပါလဲဆိုတာသင်တို့သဘောပေါက်လောက်မှာပါကဲနောက်ထပ်အသင်းပေါ်တယောက်ကတော့ဂရဘီးနဲ့တွဲပတ်ဖြစ်ခဲ့မှုတဲ့ဘန်ဇီးမားပဲဖြစ်ပါတယ်။သူကလည်းလုံးဝအသုံးမလိုတဲ့ပစ္စည်းတစ်ခုပေါ်မှာငွေကြေးအများများသုံးစွဲခဲ့ပါတယ်။ဒီဖြစ်ပျက်ကတော့ဘန်ဇီးမားဟာဘလွန်ဒီအော့စုကိုယာပြီးတဲ့နောက်မှာဖြစ်ပျက်ခဲ့တာပါ။ဒီစုကိုယာတဲ့အတွက်သူဟာသူ့ကိုယ်သူစုချတဲ့အနေနဲ့စိန်9,200လုံးနဲ့စီချဲထားတဲ့ဒေါ်လာ2,000,000ခွဲတန်ဘောလုံးတစ်လုံးကိုဖန်ပြီးဝယ်ယူခဲ့ပါတယ်။အဲ့ဒီဘောလုံးကိုလည်း100ကာရက်ရွှေအပြည့်နဲ့ပြုလုပ်ထားတာဖြစ်ပြီးသူဟက်စထရစ်သွင်းလုံးကဘောလုံးကိုအသုံးပြုပြီးဒီဇိုင်းပညာရှင်တွေကိုဖန်ပြီးခိုင်းခဲ့တယ်လို့လည်းသိရပါဗျ။ကဲအမ်ဘာပေရငယ်စဉ်ကလေးကပြင်သစ်မှာအကောင်းဆုံးဘောလုံးသမားတစ်ဦးဖြစ်ချင်ခဲ့တာဖြစ်ပြီးအခုဆိုရင်တော့သူ့ရဲ့အိမ်မက်တွေဟာတကယ်ဖြစ်လာပြီလို့ဆိုရမှာပါ။အမ်ဘာပေဟာ PSG နဲ့စာချုပ်ချုပ်ဆိုခဲ့တဲ့အချိန်မှာတော့စာချုပ်လက်မှတ်ထိုးတဲ့အကြေးအမြောင်များရရှိထားခဲ့ပါဗျ။အဲဒီနောက်မှာတော့အမ်ဘာပေဟာရလာတဲ့ပတ်စံတွေကိုကားတွေဘာတွေမွဲပဲသူဟာဒေါ်လာ 3.8 တန်းတန်တဲ့အိမ်တစ်လုံးကိုချက်ချင်းဝယ်ခဲ့ပါတယ်။အဲဒီအိမ်လေးမှာတော့အိတ်ခမ်း12ခန်းပါရှိပြီးရေကူးကန်ကားကိုယ်တော်တွေပါရှိကမြို့လေကောင်မှာတည်ဆောက်ထားတဲ့အိမ်ကြီးတစ်လုံးလည်းဖြစ်ပါတယ်။အဲဒီအိမ်ကနေ Eiffel Tower ကိုအမြဲတမ်းမြင်နေရတာဖြစ်ပြီးဒီလိုမျိုးမြင်ဝင်ကမနက်တိုင်းစိတ်ကိုလန်းဆန်းစေမှာတော့အသေးကြပါကဲဆလဘီနောက်တစ်ယောက်ကတော့ဘောလုံးပရိသတ်ဟုတ်ဟုတ်မဟုတ်ဟုတ်လူတိုင်းသိကြမယ်သူတူပါဟုတ်ပါတယ်သူကတော့ရန်နဒိုပါသူကနေမာလိုပဲဆင်းရဲတဲ့ဘဝကနေကြိုးစားတာကြောင့်ဘောလုံးသမားကောင်းတအုပ်အဖြစ်နဲ့ချမ်းသာလာတဲ့သူတူရောက်ပါကဘာပေါ်မှာတော့အချမ်းသာဆုံးနဲ့လူသိအများဆုံးကစားသမားတွေတွေကတယောက်ဖြစ်ပြီးသူချမ်းသာတဲ့အချိန်မှာတော့ငယ်ဘဝကလူကျင်နာတွေကိုလိုက်လံစုဆောင်ခဲ့ပါတယ်ရနယ်ဒိုတယောက်ပထမဆုံးဝယ်ယူခဲ့တဲ့ကားမျိုးစားကတော့ Bugatti ကားပဲဖြစ်ပြီးအဲ့ဒီကားဟာဒေါ်လာ5တန်းတန်ကြီးရှိပါတယ်။သူကဒါတွေမကျင်နဲ့နိုင်သေးတာကြောင့်ဒေါ်လာ 9.9 တန်းတန်ကြီးရှိတဲ့ Bugatti ကားတစ်စီးကိုလည်းထပ်မံဝယ်ယူခဲ့ပြီးအဲ့ဒီနောက်မှာတော့ဒေါ်လာ 1.8 တန်းတန်စိန်တွေစီထားတဲ့သူ့ရဲ့နာမည်ရေးထိုးတဲ့နာမည်တစ်လုံးကိုလည်းဝယ်ယူခဲ့ပြန်ပါတယ်။အူဘာမီယန်ဆိုတဲ့ကစားသမားကတော့စူပါကား3စီးတောင်ရှိပြီးဒါတွေမကသေးပဲသူတယောက်ထဲအတွက်တီးတန့်ဒီဇိုင်းထုတ်လုပ်ထားတဲ့ Audi ကားတစ်စီးလည်းရှိပါတယ်။အဲဒီကားရဲ့တန်ကြီးကတော့ဒေါ်လာ 36,000 တန်ကြီးရှိပါတယ်။သူဟာသူ့ရဲ့ကားတွေကိုအသေးချာပြင်ဆင်ထားပြီးဒေါ်လာ 36,000 တန်ကားကိုဒေါ်လာ 24,000 ဖြစ်အောင်ထပ်မံမွမ်းမံခဲ့ပါတယ်။ဒါကိုကြည့်ချင်းအဖြစ်လဲဥပမီးယန်ဟာကားတွေကိုအတော်လေးသဘောကျကြောင်သိတာစီပါရယ်အဲဒီနောက်မှာတော့ဒေါ်လာ 3,200 တန်နဲ့အော်ဒီကားတစ်စီးကိုလည်းထပ်မံဝယ်ယူခဲ့ပြီးကားတွေကိုအတော်လေးအယူအမှုဖြစ်တဲ့သူတယောက်ဖြစ်ပါရယ်ကဲအခုတင်ဆက်ပေးတဲ့ကစားသမားတွေကနောက်ဆုံးတယောက်ကတော့လီယိုနယ်မက်ဆီပဲဖြစ်ပါရယ်ကမ္ဘာအကောင်ဆုံးဘောလုံးသမားတဦးဖြစ်ပြီးသူဟာသူ့ရဲ့အိမ်မထက်ကကားတစ်စီးဖြစ်တဲ့1998ခုထုံး Ferrari ကားကိုလေးလံဆွဲခဲ့ပါရယ်ဒီသတင်းကိုယာသွားတဲ့ရော်နယ်ဒိုကလည်းမက်ဆီနဲ့အပြိုင်ဒီကားကိုလေးလံဆွဲဖို့ကြိုးစားပေမဲ့မရလိုက်ပဲမက်ဆီကသာဒီကားကိုလေးလံအောင်သွားခဲ့ပါတယ်။မက်ဆီဟာဒီကားကိုပိုင်ဆိုင်ဖို့အတွက်ဒေါ်လာတန်30အသုံးပြုခဲ့တယ်လို့လည်းသိရပါတယ်။ဟုတ်ကဲ့ပါခင်ဗျာကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့ professional ဘောလုံးကစားသမားတွေတုံဖြုံခဲ့ကြတဲ့ငွေကြေးအမြောက်အများကိုစူးစီးတင်ဆက်ပေးခဲ့တာပါ။သင်တို့ရောသူတို့လိုဖြစ်မယ်ဆိုရင်ဘယ်လိုအရာတွေကိုအရင်ဆုံးဝယ်မယ်ဆိုတာကိုလည်းခေါင်းမှတ်မှာပါဝင်ဆွေးနွေးပြီးသွားလိုက်ပါအစည်းအဝေးလေးကိုအဆုံးထိလိုက်ပါတ िश ူအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။